အားလုံးမင်္ဂလာပါကျွန်တော်နဲ့ဖြိုးပေါ့နော်ဒီနေ့ဘာရေးသွားစားမလဲဆိုတော့ Strand Noodle ပေါ့နော်ဒါတော့ဖြိုး recommend ပေးရပါအိဆိုင်ရဲ့ကျွန်တော်သတ်ဖြိုးလည်းတကယ်ကြီးတက်က recommend ပေးရပါဟောဒါလင်းကောင်းမစားဘူးသေးဘူးလင်းညာမှုကိုခံစားလိုက်ရတာပဲကားအိဆိုင်မောင်းဒါတော့လက်တစ်ဖက်တည်းတည်းရရမလီဆရာမကြီးပါဘူးသူတော်ပါရဲ့ဗောသူတော်ပါရဲ့ဗောတကယ်ချင်းနှစ်ယောက်ပေါ့နော်ကျွန်တော်တကယ်ချင်းနှစ်ယောက်ကျွန်တော်တော့ဟောနေပါတယ်ပြီးအိဆိုင်မှာသွားစားပါမယ်ဟုတ်ပါတယ်သူပြောသလိုပါပဲမူးလေးအုပ်နေတော့စားမဲ့ဟာနဲ့ကွတိလိုမျိုးဖြစ်နေဒါဒီဥတုတွေကကိုရီဘတ်ပါအာငါစူတောင်းလိုက်စူတောင်းနေတာပြီမယ်ဆိုရင်တတိယဖြစ်ချင်ပါတယ်အာတော့ဖြစ်နိုင်ပဲကဲဆိုတော့တော့ပါမရှင်ဟုတ်ပါတယ်ရှင်အဲ့နာမှာတောင်းလျှောက်တွေတားနေရဟဲ့ကားတွေစီးပီးစီးနဲအဲ့ဒါကိုဟိုဘက်လမ်းမကိုကြည့်လိုက်ရင်မတားပဲရက်နေတဲ့ကားတစ်စီးရှိတယ်အဲ့ဒါငါတို့ကားပဲသူမစ်တယ်ယူလာလိုက်တယ်ဒီကောသူတကားလာတော့အရှမ်းလာပါနဲ့ဆိုတော့ဟေးငါလည်းလာပါဟုတ်ကဲ့ဟုတ်ကဲ့ဆီပါဘိုင်ဒီဒီလောက်ပါပဲဟာတကယ်လောက်ပါအရှမ်းလာပါဟုတ်လေအဲ့လိုပဲပြောတော့တကားပဲရှိရဆိုတော့တကားပဲရှိရနေရလာခဲ့ရလေပြီးပြီးတော့ခေါ်မလားဟုတ်ပါတယ်ငါလမ်းပြပြီးရောငါသူ့အိမ်ထဲ158ခါလောက်ခေါ်နေပြီမဲ့ဘယ်တော့မှမမှန်မိငါလေးဆိုတော့နေထွက်ခဲ့လိုက်တော့အားဟုတ်ပြီဟုတ်ပြီအားလုံးဝင်လာပြီနော်ဘိုင်ဆောင်းမြော်နေသူပါSay good night. What? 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 What?干他妈妈的吗？好玩。你也抽烟不着啥呢？那你吧，我抽烟，抽烟。抽烟。Photo session 的片吧。妈妈拉拉口水吧。哇。当然，阿妹啦，龙我做口水吧。木椒哩吧，打了冰激吧，打了木椒吧，打了冰木椒吧，哪里？哦，屋里。啊。哦。ก็ใส่ก็ดีคว่ำนี้ไปอ่ะเนาะไอ้คว่ำนี้เราได้ตัวต่อไปกันเนาะออสซ่าด้วยอ่ะฉันก็ยังไม่ทราบครับครับ
chưa có đá cho nhà ví dụ thế này khi này thì nên đi nào gì đó mà sau đó cho nó khu district nhập vào đi chỉ cho mà tao đâu phải được biểu biểu thông sẽ tại vì district của nhau là vậy district rồi nó anh đi nhập vào đi cho nên biểu thông sẽ này mà nó sau đó cho nó อาลองจิชูเปียดูเนี่ยก่อนเนาะจิชูติดมาเลยติดมาแล้วพี่รู้ซ้าสิจินเนี่ยใส่ดีตามว่าลุสิจินเนี่ยแอคทิวิตี้สิชื่อเลยส่วนก่อนมาแม่นตอบไปเลยอ่ะไปโอเคครับสรุปว่าดีนี้ตลอดดีแล้วป่ะเว้ยบ๊ายบายบ๊ายบายวิช